Hello, Menak. You know, the name of the Dhamma the page a jump about the page on a issue at the page quality, Dinibe, and Yatakere, the page on a the page alone covering content, original content, but in had a Piloshi, a little bit in her attention to a page quality, Pacha, and Yapita Keres or some Petabi, the name diplom alo, a taste television of your passion paper. Takari Chaloshi, original content, and Matin Hamlevene, Mali Papa attention of page quality, and Yapita page flat to Eri osan petabi dini diru alu ateze lobjana pya shimja pima paper echon jana page quality jana techai to pyame jana phone solution di opportunity switch habma jana ni masin mo si ye dali jana techai ni bi to ya ba me okay pilo shin jana nene le out switch bi so yin jana ni ma page quality shi ye dali jana techai ni bi to me okay ni ma techai chi ma so yin page is at risk to my page quality in here phin ni de page quality in here phya a chang amyai shi ye dai me the page ma de ke phit pet de osan petabi jana pya to me phit pare a chang jana page quality in here phya to khe bi so jana page ma content atte de live stream atte de video atte de pong atte de blabit ne reach the english alon content to atto jamo reach the english me cha to khe atto jamo niya ne chet chin pyi pyin la lo shin e reach the english me pyan ma kaung la ma bo no the page owner jana pyo da takku do tu ye page ma tin ha de content ni ko page admin page owner sharing လုပ် bene acha da fan account တည်တံ့တစ်ခု လုပ် အဲ့ဒီ fan account နဲ့ sharing လုပ်ထားပါတယ်ဆိုပြီးကျွန်တော်ပြောတယ်အဲ့လိုမျိုး fan account တစ်ခုနဲ့လည်း sharing လုပ်လို့မရဘူး page admin page owner နဲ့ sharing လုပ်လို့မရလို့ acha da fan account တည်တံ့တစ်ခု လုပ် sharing လုပ်မှဆိုရင် page အတွက် issue ဖြစ်စေတယ်ဘာလို့လဲဆိုရင်အဲ့ဒီ fan account တစ်ခုနဲ့ဒီ page မှာတင်ထားတဲ့ content မှန်သမျှကို acha da group တွေမှာထက်ကတလဲလဲ sharing လုပ်တချို့ဆိုရင် account အတုနဲ့ group ပေါင်းများစွာမှာ10ခု15ခုအခု20လောက်ကိုဒီ page မှာတင်ထားတဲ့ content တွေအားလုံး sharing လုပ်လို့ရှိရင် Facebook တင်ဘက်ကကြည့်မှဆိုရင်မျိုးတောင်းမှုလုပ်တဲ့ကြောင့်မို့ page quality နေရာဖြစ်သွားခဲ့တယ်နောက်တစ်ခုကြတော့ကျွန်တော်ဒီ sim internet ပေါ့နော်ပြောမှဆိုရင် wifi တစ်ခုတည်းသုံးပြီးမှအခြား fan account sharing လုပ်မှဆိုရင်လေအဲ့ဒီ wifi IP address တစ်ခုတည်းဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော် page effect ဖြစ်စေပါတယ်နောက်တစ်ခုကြတော့ကျွန်တော်ဒီဖုန်းတစ်လုံးထဲနဲ့ admin account ကို log out လုပ်ပြီးမှအဲ့ဒီ fan account login လုပ်ပြီး sharing လုပ်မှဆိုရင်လေဖုန်းရဲ့ IP address တစ်ခုတည်းဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော် page effect ဖြစ်စေတဲ့အဲ့ဒီ option ပတ်သက်ပြီးအားလုံးနားလည်သဘောပေါက်မှ sharing လုပ်မှရတာပေါ့နော် okay နောက်တစ်ခုအနေနဲ့အဲ့လိုမျိုးကျွန်တော် fan account sharing လုပ်လို့မရဘူးဆိုလို့ရှိရင်ကျွန်တော် page က viewer တွေ follower တွေ sharing လုပ်လို့ရလားဆိုရင်ကျွန်တော် page က follower viewer တွေ sharing လုပ် 100% ရတယ်သူတို့ကြတော့အခြားနေရာအခြား location အခြား internet တခုအခြား phone တစ်လုံးကနေ sharing လုပ်တဲ့ကျွန်တော်ကိစ္စမရှိဘူးပေါ့နော်သူတို့ sharing လုပ်လို့ရှိရင်ဒီ page မှာတင်တဲ့ content တချို့လောက်ပဲသူတို့ရဲ့ profile sharing လုပ်တယ်သူတို့တကယ်ကြိုက်နေတဲ့ခဲ့တယ်ဆိုရင်အခြားသော group တွေမှာတစ်ခေါက်နှစ်ခေါက် sharing လုပ်တယ်ကျတော့ဒါကျတော့ဘာမှမဖြစ်ရတယ်ကျွန်တော် fake account နဲ့ကျတော့ဒီဓာတ်ပုံပညာဆိုလို့ရှိရင်တင်ထားတဲ့ content တိုင်းအောင်အားလုံးကိုအခြားသော group ပေါင်းများစွာ10ခု15ခုမှာ sharing လုပ်တယ်တင်ထားတဲ့ content မျိုး sharing လုပ်တယ်ကျွန်တော် page quality အနည်းဖြစ်တဲ့ edit option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးအဲ့တခုနားလေသဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ခုကျွန်တော်ပြောမယ်သူကအားလုံးကိုပိုင် content တင်ထားဆိုမှပြောတယ်ဒါပေမဲ့ကျွန်တော်ဒီမှာတစ်ချက်ကြည့်မစင် competitive standard violation ဆိုပြီးထိထားတယ်ဒီဥစ္စာထိတဲ့အကြောင်းရင်းကိုပိုင် content မဟုတ်ဘဲနဲ့ third party ရဲ့ခွင့်ပြုချက်မရှိဘဲသူတို့ content ယူပြီးသုံးတဲ့အကြောင်းမို့ကျွန်တော် page quality အနည်းဖြစ်တယ်ဒါပေမဲ့ဒီ page owner ပြောတဲ့အားလုံးကကိုပိုင် content edit လုပ်ပြီးတင်ထားပြောတယ်တခါစီကြလို့ရှိရင်ကျွန်တော်တို့အခြားနေရာဓာတ်ပုံယူပြီး edit လုပ်ပြီးတင်တဲ့အခါမှာ edit ပိုင်းဆိုင်မှာလိုအပ်ချက်တွေရှိတယ်ကျွန်တော် page quality အနည်းဖြစ်တော့ခဲ့တယ်ပေါ့ edit option နဲ့ပတ်သက်ပြီးမှလည်းဒီ video အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်သူ့ရဲ့ page home ကိုကျွန်တော်တစ်ချက် backup လုပ်ပြီးတော့ပြမယ် okay သူ့ရဲ့ page home လာဆိုကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြောပြမယ်ဇေယျဇေယျရဲ့ page ဆိုရင်ဒီ video အားလုံးအစအဆုံးကြည့်ပြီးတော့ကျွန်တော်ပြောချင်တယ်ဇေယျဇေယျရဲ့ page ဆိုလို့ရှိရင်တစ်ခါကျလို့ရှိရင်ကိုပိုင်တက်ပုံမဟုတ်ဘဲနဲ့ဒိုင်ရပေးတဲ့ဓာတ်ပုံတွေဒါမှမဟုတ်အခြား internet ဓာတ်ပုံတွေ download ဆိုပြီးသူတို့ page မှာတင်လို့ရှိရင် page quality အနည်းဖြစ်တဲ့ error တက်တဲ့ root ရှိပဲကြားတဲ့အတွက်ကြောင့်အဲ့ဒီ option နဲ့ပတ်သက်ပြီး copyright looking အောင် issue looking အောင်ဘယ်လို edit လုပ်ရမလဲအလွယ်ကူသောနည်းလမ်းနဲ့ဆိုမှဒီ video အားလုံးပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ page owner တကယ်ပဲအမှားလုပ်ထားလားဆိုတော့ option နဲ့ပတ်သက်ကျွန်တော်နည်းနည်းအောက်ဆွဲချက်ပါမယ်ဒီပုံစံတော့မှဆိုနည်းနည်းကြာမယ်အတွက်ကြောင့်မို့ဒီ view s လေးကိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ် okay ပြီးကျွန်တော်နည်းနည်းအောက်ဆွဲချမယ်ဆိုရင်ကျွန်တော်ဒီပုံတစ်ချက်ကြည့်မဆိုရင်ဒီ page owner ကိုလည်း edit လုပ်ပြီးတင်ထား edit လုပ်လို့အားလုံး right ဖြစ်တယ်ကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြောချင်တယ်အခြား internet ကဓာတ်ပုံ download ဆိုကျွန်တော် page မှာတင်မယ် copyright looking တင်မယ်ဆိုလို့ရှိရင်အခြား internet က download ဆိုတဲ့ဓာတ်ပုံအယောင်လေးနည်းနည်းလေးပြောင်းပြီးမှဘေးပေါင်လေးကုတ်ပြီးမှ site နည်းနည်းပြောင်းပြီးမှပြီးလို့ရှိရင်ကျွန်တော်ဒီဓာတ်ပုံပေါ်မှာကိုယ့်ရဲ့ page logo ဖြစ်ဖြစ်ကိုယ့်ရဲ့ page နာမည်ဖြစ်ဖြစ်ဒါမှမဟုတ်ဓာတ်ပုံရဲ့ဈေးနှုန်းလေးကိုကျွန်တော်ထင်ထင်ရှားရှားရေးပြီးမှကျွန်တော် page မှာတင်ပြီးတော့မှဆိုရင် 100% copy looking ပါတယ်ပြီးလို့ရှိရင်ဒီ page owner နောက်တစ်ခုအမှားသူ့ရဲ့ page မှာပထမတစ်ခေါက် edit လုပ်ပြီးတင်ထားတဲ့ဓာတ်ပုံကို
တင်ပြီးတော့တဲ့တက်ပေါ် not ချိန်ပြန်ပြီးတော့ပြီးတင်တဲ့အခါမှာ copyright issue လေးဖြစ်ပါတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးတခါတင်ပြတက်ပေါ် not ခေါက်ပြန်တင်လို့မရဘူး not ချိန်ပြန်တင်ချင်ဆိုရင်အတစ်လုပ်ပြီးတင်မှာအတစ်တက်ပေါ်ရပြီးတင်မှာအတစ်ပြန် edit လုပ်ပြီးတင်မှာဒီ page မှာတင်ပြီးတော့တဲ့ content တက်ပေါ် video ဘာညာတစ်ခုခုအခြား page မှာပြန်တော့ပြီးတင်လို့မရအခြား page မှာတော့ပြီးတင်မယ်ဆိုရင် reuse content ဖြစ်တဲ့ပြောင်းမစင် copy content ဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးပြီးလို့ရှိရင်ကျွန်တော်နောက်တစ်ခုအနေနဲ့ဒီစာသားနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမှာနော်ကျွန်တော်ဒီနေ့ dismiss ဆိုတစ်ချက်တင်သွားလိုက်မယ်နဲ့အောက်ဆွဲချမ်းဒီစာသားနဲ့ပတ်သက်ပြီးကျွန်တော်ပြောပြမယ်တကယ်လို့ဒီစာသားလည်းအခြား page အခြား internet ကစာသားရဲ့ကျွန်တော်တို့ copy ကူးပြီးကျွန်တော် page မှာတင်လို့မရဘူးစာသားနဲ့ပတ်သက်ပြီး copyright ရှိရ tab နဲ့ပတ်သက်ပြီး copyright ရှိရစာသားနဲ့ပတ်သက်ပြီး copyright ရှိရတကယ်လို့အခြားနေရာနဲ့မဖြစ်မနေသူတို့စာသား copy ကူးပြီးကျွန်တော် page မှာတင်ပြီးသွားမယ်ဆိုလို့ရှိရင်အပေါ်ဆုံးတစ်ကြောင်းဖြတ်ပါအလဲစာကြောင်းတစ်ကြောင်းဖြတ်ပါအောက်ဆုံးစာကြောင်းတစ်ကြောင်းဖြတ်ပြီးမှအဲ့ဒီတိုင်းပြန်ရေးထည့်မှ edit လုပ်ပြီးတင်သွားရင် 100% copy looking ပါတယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီဇေယျဇေယျ page တွေရောဒီ page တိုင်းလို့သူတို့ရဲ့ဒီ content တင်လိုက်ပြီဆိုရင်သူတို့ရဲ့ဒီ location တွေ phone number တွေ KP number ဘာညာရေးပြီးထည့်တဲ့ဥစ္စာရှိရပါတော့သူတို့ post တင်တဲ့အခေါက်တိုင်းမှာရေးပြီးထည့်လို့သူတို့အရန်ပြင်းတဲ့အတွက်ကြောင့်မို့ပထမတစ်ခေါက်တင်လိုက်တဲ့ post content ကိုပဲ copy ကူးပြီးမှအဲ့ဒီစာသားပဲ copy ကူးပြီးမှ not ချင်းပြန်ပြီး post တင်တဲ့ခါမှာအဲ့ဒီစာသားပြန် page လုပ်ပြီးတင်လို့ရှိရင်လည်း reuse content ဖြစ်တဲ့အတွက်ကြောင့်အဲ့ဒီစာနဲ့ပတ်သက်လုံးဝတင်လို့မရဘူးတကယ်လို့ကျွန်တော် page မှာအဲ့ဒီစာသားတွေကိုထက်ကတလဲလဲရေးဖို့ပြင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်ဒီလိုမျိုး note ထဲမှာအိမ်ဆုံးသွားပြီးရေးပါ note ထဲမှာရေးပြီးသွားတဲ့ဥစ္စာမှာကျွန်တော်ပြန်မှာဒီလိုမျိုးလေးနေပြီးမှဒီမှာ okay ဒီလိုမျိုးနေပြီးမှကျွန်တော် copy ကူးပြီးမှကျွန်တော် page မှာ tag ကတလဲလဲတင်ပြီးသွားလို့ရတယ်အဲ့ဒါဆို 100% copy looking နဲ့ right နီးလန်းဖြစ်တဲ့ page မှာတင်ပြီးသားစာသားတွေပဲ copy ကူးပြီးတင်လို့မရဘူးပြီးလို့ရှိရင်ကျွန်တော်ဒီ page မှာအားလုံး tab ပုံတော်တော်များများအားလုံးကျွန်တော်ဖြတ်တာဖြစ်တယ်ပေါ့နော် and original content နဲ့ပတ်သက်ပြီးသူရဲ့ page rush တွေပဲကြားမှာဆိုတော့အစနဲ့ပတ်သက်ပေါ့နော် okay ဒီဥစ္စာပတ်သက်ကျွန်တော်ဘယ်လိုမျိုးပြည့်ပြင်သွားရမလဲဆိုတော့အစနဲ့ပတ်သက်ကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ဒီမှာ tab အသစ်တစ်ခုဖွင့်ထားတယ်8 tab ထဲကိုကျွန်တော်ယူတော့ပြမယ် okay ကျွန်တော် tab အသစ်ဖွင့်လိုက်ဆိုကျွန်တော်ဒီပုံစံပေါ်လာမယ်ဒီဥစ္စာကျွန်တော်ဒီ Kda Studio ပေါ့နော်ကျွန်တော်ဒီ Chrome browser နဲ့ business.facebook.com နဲ့ Kda Studio ဆိုပြီးရိုက်ဖွင့်လိုက်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုရင်ကျွန်တော်ဒီနေရာမှာ publishing tool တို့တစ်ချက်နေလို့ရှိရင်ကျွန်တော်တင်ထားတဲ့ content တွေအားလုံးပေါ်လာမယ်အားလုံးပေါ်လာခဲ့ပြီဆိုကျွန်တော်ဒီနေရာမှာဘယ် content copyright ပါတယ်ဘယ် content အမှားပါတယ်ဘယ်ဥစ္စာကျွန်တော်ဒီ copy ကူးပြီးတင်ထား content ဆိုတော့ကိုယ်သိလို့ရှိရင်ကျွန်တော်ဒီဘေးနားကွက်လက်ရှိဒီကွက်လက်လေးကိုနှိပ်ပြီးတော့ပါပြီးလို့ရှိရင်တကယ်လို့ကျွန်တော် page မှာဘယ်နဲ့အမှားလုပ်ထားမိလဲဘယ်နဲ့ sharing လုပ်မိထားတယ်ကိုယ်မသိဘူးဆိုရင်ဒီ page မှာတင်ထားတဲ့ content တွေများအားလုံးဖြတ်ပြီးမှဒီ page မှာ page admin အသက်ခံပြီးမှအဲ့ဒီ admin အသက်နဲ့ post တွေ content တွေတခြားလေး edit လုပ်ပြီးမှ original content လေးတင်ပြီးမှ link က set ပို့ပြည့်ပြီးဆိုမှအဲ့ဒါမှကျွန်တော် affiliate တင်လို့ရတယ်အဲ့ဒီ affiliate တင်ဖို့တင်ပြီးကျွန်တော် part 2မှာ video လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှဖြစ်ပါတယ် okay ဒီနေ့ different club ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးနားလဲသဘောပေါက်ခဲ့ပြီလို့ကျွန်တော်မျှော်လင့်ပါတယ်တကယ်လို့လူချင်းမျိုးတွေ account မှာ issue ပညာဖြစ်တဲ့ဆိုလို့ရှိရင်ကျွန်တော်တို့ service မြင်မြင်နိုင်ပါတယ်အားလုံးအဆင်ပြေအောင်ကျွန်တော်တို့လုပ်ပေးပါတယ် okay ဒီနေ့ different club ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်